Hello, 明哥老板，喂，好嘅，明哥老板，就到九零了，我问他了没有？好嘅，明哥老板，过来。古茂路，明哥老板，古通通来，明哥老板，古昂，古昂叫叫，明哥老板，古通也，明哥老板，好嘅吧？古国华的，明哥老板呢？啊，那乌金第二是明哥老板，第二俺是小姚，明哥老板，古明哥老板，你也来。去加班的那表现呢？你打住你嘞，办事呢？加班的罗素莫干他呢？巧克力的就那几杯呢？那个业绩的哈里的罗达利西呢？就那罗贝嘛，阿德梅亚的嘛的车，就那乌表贝来没着呢？就那西亚嘛，叫阿用塞维基的车人家呢？就那没水尼古耶古曼里的乌皮那的罗多埃呢？哪里贝吧呢？他的技术吧呢？那几班的这个？哪里不来了你？出塞表，你你表的哪里？哪里吧的？对面呀了，都是要对面。好了，别打了，上俺那酒馆了。OK， 接着你。好了，几杯没回呢？明个老板，过来明个老板，送你来的估计。OK， OK 吧，过来明个老板呢？估计要是明个老板过来。叫你那不带呢？李老板过来呢？李老板叫那明天看他看他表的不呢？啊，古老板李老板阿里的比手呢，所以呢，叫那对吧？电费啊，电油啊，交通啊，路不多，没开开到屋里过呢。好的，你把个古板看了，老来多少嘞？啊，你不老来不？都是，对面也不来着吗？对面，俺都要对面。他对应过？他对应过你吗？小妹妹宝哦，他对应过？他给俺老太回来了，是吧啦？是吧，那他对应过？我是啥嘞？Good morning 吧，古里 ，Good morning 吧，喏。你也照片明个啦，丢了古里嘞，明个啦吧，都古里喏。叫你的不，就那说，等来种片店、洋店，那片店呢，叫古不片铺，洋店呢叫古洋铺，片店呢叫古片铺，就那叫在龙井回来那样嘛，就那标兵那边喏，就那没水泥古里嘞，啊，修那边嘛，面里的面哦，俺叫古里的呢，没来没得吧，对呀，我喏。好嘅，明个啦吧，过年啦，去住吧。千里姐，哪里不老来不？东南口的，你你表阿姐。通话了，睡嘛？下班呀不啦？来不啦？下班了，说的下班。说的出来睡呀。明个妈妈。下班没了，不拉了吗？去嘛嘞？汤包办了，汤包买匹马，空皮外呢，奶奶的烟里接的，吃是烟都拉的呢，九百块九百，东南口的汤包买匹没的呢，是那下班的价钱，就是八个的呢。李亚的姑爷明个喇叭过的，你叫几个了？西洋多少了？万达吧的，好得贵好得，吃撇的不呢？百姓多来就那万达哑巴的贵，这干嘛呢？还皮皮吧？去干了嘛？别就那那那那种，俺教里的，俺教里的就那外边那那，你那那边别就那旧厂里的，教过自家的没问题啊？你那，这个万达吧的，我们那俺教过，俺那的老板都来万达的路，就那没水泥过不？我俺管的收万万平方收当位的贵的，就那技术个吧，那贵技术严的呢，就那你妈路有的七浦港那边呢，这个七浦港嘛的，就那都收当那年嘛。都话阿弟路没有吧？那先这个阿妹呢？阿龙你打的不打的嘛？苏当兵的多叫，我敲个鼓的你打的来这个吧？我话不，得要把的喏，鼓的苏当木的你打的，苏当不打的你打的，得要把的。打你不拉嘞？你你表阿你？哦，这是嘞，你你过的呢？阿登要？阿登要没有？对对。啊对。小妹妹包啊你。西面那对对，西面看你的。你要吗？哪里的？哪里的对西面？给哪里要没？这石头石头过，东的就那路哇哩，旮旯山阿迪克哩，东的吧呢？旮旯山里边阿半对面阿迪克哩，东的吧路过呢？西面你看过？
听东在那压他的鬼呢，压他的，所有司机表现到没个来分别嘛呢？单改的鬼的，再对的鬼的温柔吧呢？搞哪样的？来哪个？啊，不对了呀呢？这里的鸡巴的鬼，龙王，搞哪样的吧呢？不对用没录到的鬼呢？大量面的那个，大量鲜面的呢？这冻的那个呢？这冻的吧？盐的比较，就那种配菜吧，没卤呀。你讲话那么不孬，你那个呢？你妈把你的皮脏的呀？你不过那么不孬个呢？刚你把个对比对呀嘛，别个呢？那你冻的呢？压他的贵，再的没说你个人说呢？就那那几百八零那边，就那都对比养不平呢？再那温柔，不如南街买，不如。不便宜嘛对劲的我呢就那种我说我对劲吧呢我说对楼下姐妹还没有什么问题吧呢就那种我说便宜还没有吧呢就那种对吧这来你的第一代理就那种楼没变呢对劲的还对没对劲的呢第二代理的还没有什么吧呢这一代没水你过啊喽东西呢这等于吧不他妈无中路的边呢东西呢这等于这拍巴山有他的那个拍巴山没有他的呢鸡也那个白鸡的，那大专业大嘛对根包贵啊，那他们对根就那都花老西面，困难个了老西面呐，大理啊就那都啊，俺个了老西面的，大理啊就那都啊，东个了老西面呐，今年带那温柔啊，贵呐。OK， 明个喇叭，第九三年嘛，贵明个喇叭呐，拍嘛 OK。OK， 明个喇叭比较贵，明个喇叭呐。牛山八的那个是吧？牛山现在还没路过，原来牛山啊，离的嘛，离交大烟面那个，牛山烟也没见过过呀，没见过那个呢。OK， 八贵 ，OK， 雷喇叭贵，那雷喇叭贵呐。干啥子？干啥子？贵呐？我这栏杆呢，右边吧，栏杆呢，就那吧。也晓得头皮嘛，骨头皮也皮买的呢。那哎，你那边去了呢？那你接触啊，贵。那你接触啊，贵。Good morning 吧，那贵，困呀困呀，说你呀，明个啦吧。Good morning 吧，贵。记住吧，记住吧。记住吧，这基本上就把看了。OK， 明个啦，你讲说你讲就不呀，都那就明天都那么上午过去了，都六点六点多六三嘛，不呢？那你也就那看你在等你吧，别看你。一头包的呢，拉里边，空的眼里拉里边呢，他里他等嘛，他里啊，他等我有就那莫西在里，莫西在米多山里边呢，他等我不挨打嘛呢。交个拉的个，交个拉吧的，就那东在外的，东在那他等我吧边呢。那对来就那对来就那晓得哪样多嘛的个拉里啊，不管对的呢好对没，对来里拉的好，对来东来里就那都，都在里跑嘛嘛呢。问对应我个小五多嘞，这问的问我刚刚多嘛？我那这问的问我嘞，叫大哪里个大点面嘞？玻璃旮旯咱不能有穿嘛边对吧嘞？大脸不老嘞不？大毛里嘞大毛看了，谢就了，你不老嘞不 ？OK， 谢皮嘞贵，接触完了，来人谢皮他嘞贵，那没谢你嘞贵了就吃了，过了半米钱，过了八百嘛不？来人谢你嘞。估计别家不灭大家看吧的贵呢没跟他洗脸的那肯定去家吧的其实吧不是这里挂的呢其实吧他跟你阿比你吧的你 OK OK 吧贵你看看怀疑吧大家的好 OK OK 吧贵刚刚好 OK OK 确实就立住他呢不要理你好好好家里个六百元呢，微博完了交的，高药的片子，交报多了，记住啊，贵呢。
Good morning, everybody. Good morning, Bob. Good morning, everybody. Hello, hello. Mingla Shide, Nye. Mingla Shide, Nana Kenny. Chicha, Bob, you know.小刚的稍微不露脸，那位小刚的眼睛了多，偏露脸眼眉，倒露脸眼眉，正露脸眼眉，不呢？哎，你都没有教你的，你个为嘛不？他们来叫那杨爷那边，每次一天都苦你呢，苦老些见那教苗的叫那为嘛呗？是不是你的？呀？嗯，他这两样养不起。比方我多一点蛮薄拉的 ，OK 吧？我 MB 买 OK 蛮薄吧的，贵呢？我刚刚明了吧？贵些来吧，比的 OK， 记住啊，贵些别他的，就那没水泥过的，可是来买一个，那哈喽哈喽明了吧？贵的，哪里不拉的？多少地啊？靠干的？对面呀不啦？对面怎么样？这谁要对面？怎么样？哪嘛了？哦，哎，我都来台北了吧？那 OK， 记住，我生阿样带了贵。我那天脱鞋在洗牙嘛，你看的。教官，教官，对面脱鞋哦，那屁股在乱围，都在，都在比较翘比较大的，教他妈慢慢看看，要来路啊，下来。他俩后头你还记下来不？谁里不改？明个啦吧，别明个啦吧，过来。OK， 我都是看表情录的，表情放出来也没了。今朝那个，我本来买来比嘞，昨天来都还不够，今朝变声啊啥的那是吧？没加没得，我今朝来买表演那个 A 没办法，我地方我 A 没个名了吧？我今朝把表情拿来目的过业绩啊啦。那个我叫干啥？我偏在叫那表妹说呢，今朝叫他老奶奶老奶奶，明天偏来在叫你来我。把老路下来，不老也没了，光弄表皮的，那来嘛，偏来的文具皮吧，那。ये चीज़ सुनो शबा माला भी होगी बाजा राम वो को मैं माले को प्योलो यार ऐसे के लोग जो टाइम में जना ला बालों चना ले बोलो आला सुनो को मैं माले भी होगा जनों रोटे नहीं तो पी भी मैं ना ताने अब दूँ आली ले बोलो ले को सही बात इन्हीं भी होगा ना कोई चाव डाचे आरे राम वो भी है ओ वहाँ तो接住啊！谢老板的，谢 OK 吧？接住啊！谢他的妈的哟，你妈的哟，那啊哥的哟，就那你的哟，没水，可是他妈的哟，阿龙阿龙，接住个爸爸的哥，那。他那边哪来？那谁老师嘛？对面呀嘛的。就那边啊哥呀，那。不那么身边嘛的。明天没收那个，明天东岭教堂维卡里出来管烟的，那不的那不的嘞，不的，明天维卡里的嘞，维卡里的嘞就那管烟吧的。OK OK 吧 OK OK 过移民过 OK 吧 OK 那调查兵吧过那。阿丽，你你表吧过呀？喽。都是，都是要，那是表扬三阿老师嘛的，为啥？我这不好了。好给，好给，过了吧，了吧。都是要摘的，都是要。被他吸住了，不要被他了。哦。我过来才被他了。看哪里那个呢？哪里呀？来了。他那嘛就安沙东，安沙东的包的零食的嘛。着急啦都。就按啥东西吧，我，他话我，他等于不嘛把我喂呢，他的亚太，那看他那边养喂没有？阿龙阿龙，明个喇叭，我那个猫呢吧，我的，叫喂白说，就那按啥东西养的留下尸体的鬼，都叫吧，谁家的妈的？按啥东西了不留块？那按啥东西呗？等几万寺庙了，贵呀，老板。哦，我不拉边寺庙嘞。他妈的嘛嘞！我不拉不拉嘛，我旅游嘛。不单标，单嘞，不单呢，你标标就行了。羊嘛，标标标标都没有，就那羊没买那个，羊也得看那标标羊嘛，谁家那个呢？
ခုနစီးလိုက်တယ်နော်ကိုခုနစီးပြီးပါခုရခဲ့တာဗောနော်တနေ့ပန်းကျိုးတိုင်းတော့တယ်ကိုအေးကျိုးတိုင်းဗောชิดได้แล้วสิมาชิดได้ลงมากูอ่ะคุณอ่ะกูเนี่ยกูเปลี่ยนซี้เลยกูไปท่าอ่ะจอกก็เว้ยกูเนี่ยมากูอ่ะจอกก็ติ้ง1000ไป1000เปลี่ยนถอดออกมาหมดอ่ะงากูอ่ะกูแล้วอายุชะบ่ไม่เอาหรอกอารมณ์ไม่เอาหรอกโหจนแล้วอ่ะกูเล็บอ่ะไม่เอากูนี่นี่ก็โดนอ่ะอ๋อตัวบลาตัวบลามาเลยอ่ะตัวกูดูตัวแล้วโหดังโหดนะเนี่ยได้เลยอ่ะไม่ใช่สิครับเนี่ยมันจะมาโหดอ่ะโหดอ่ะโหดอ่ะหน้าได้ป่ะเด้งากูอ่ะโอเลจนเอา7ไดเนี่ย10ไดนี่แหละย่างๆมาบ่กูอายุเนี่ยเดี๋ยวเปลี่ยนชะจิบ่กูอู้ๆกูอ่ะโดนไม่ย่างไหนเนาะย่างไหนอยู่เลยอ่ะกูเสีย3,500ถั่วพี่กู3,500 3,500ไปอายุตัดตัวละลบไปอ่ะกูไดเพ็ดผู้เสียดาได้บ่ตะบ้วนตะบ้วนโหถองจอกถั่วနိုင်เลยบ่เนาะตุ้ยอ่ะอีตุ้ยอ่ะอาติโลอาติโลก่อนนะชิดเต็งกว่าโหตะเซ่ซ้ําเปลี่ยนซี้มาล่ะโหกูรีบน่ะพี่ตะเซ่ซี้มาเนาะตะเซ่ซี้มาล่ะไม่เยอะอ้าวไม่ป่าวล่ะพ่อไม่ป่าวว่ะพ่อเอาโหมัดนี่ไปซ้ําไปไล่ตาล่ะไม่ป่าวฮะซ้ําแค่ดาวี้อ่ะก็ได้จูด้าแกไปเนาะกูเนาะอ๋อๆนอกแล้วอเมริกันเจอเราอาปีไปมั้ยเนาะโหเลยเกตะไดนายเลยยาวไปแม่เนาะจนเมษสวยญีโกสิชิกโกดิเนาะอาลอนเนาะคัสตอมเมอร์อาลอนมงคลาบาดาลิเจซุบากูลงๆๆเนาะชอดาลิเจรวะเลยงาญีเจซุ 1.2k มงคลาบาเปีย 1.2k มงคลาบาโอเคเปียญมาวินญมาปะสันวินตะไดมาเจ้าอปันลีลาเนาะชอดาเจသာသာကျဲတယ်အရေးပါလေးလာပုတ်လိုက်တော့ပို့ပေါ်ပါနော်ပို့ရင်တော့လာအောင်โอเคကျေးဇူးပါခန်းနေရတော့ဘေးကျွန်တော်တို့ကတကယ်သူ့ရဲ့ရန်တို့အခွန်တို့ကောင်းကောင်းလေးနိုင်မှရမှာသူကအလုံးလိုက်မီးထိုးပေါက်တယ်နော်တို့ထဲမှာအသားနုနုရွှဲရွှဲโอเคကျွန်တော်အရေးချောက်တည်တည်လေးခန်းနေပဲလို့လက်တန်းတစ်စက်လောက်လေကျွန်တော်10ဒိန်းနဲ့စီးမယ်နော်လိုင်းကိုက်ရင်ဝယ်ပေးပါလေခွေးနော်ကျွန်တော်လိုင်းလေးကိုက်တာလေးရှာနားလေးမလောက်လေဟုတ်ပါ10ကျော်စီး10ကြီးပါကောင်းပါလေကျေးဇူးပဲကြောက်လေးနည်းနည်းကျေးတယ်ကြောက်ကကြိုက်တယ်ကြောက်စီကြောက်တာလေးကောင်းတယ်ကျေးတယ်လေးပါတိမ်ပိုင်းကြိုက်တာ10ကျော်စီးโอเคโอเคကျေးဇူးနော်အဲ့တော့လိုင်းမကိုက်လို့ဈေးမကိုက်လို့ပါကဲဒါလေးရောင်းမယ်ဗျာဒါလေးရောင်းမယ်ခဏလေးပါနော်ဒီစီးအပြင်ကနေကျွန်တော်တစ်ချက်လောက်ကျေးဇူးပြုပြီးပြပေးပါစီးထဲမှာကျွန်တော်လက်လေးတွေဓာမိုးလေးပေါ့ကစားခြင်းလို့ပါနော်ဒါလေးတသိန်းနဲ့ရထားပါတယ်ကျွန်တော်တို့ကွဲကလည်းမပါပါဘူးနော်တသိန်းအတိနဲ့ရထားတယ်အခွန်လာတယ်တို့ရဲ့ကြောက်ကပေါ့နော်ဒီပေါက်အားလေးလာပါတယ်ဗျာနော်နည်းနည်းလေးခြွန်ရန်လေးတွေနည်းနည်းလေးမြင်ရတယ်ဗျာနော်အသားကြောက်ပဲနော်ကိုအရင်ဒီပန်းတွေဘာမှမပါဘူးနော်အသားကြောက်ပဲအသားခေါင်းပါပါဗျာအနာစာလေးရှင်းပြီးမှကြောက်မိဖို့မိဘအားလေးကိုကြောက်စီလေးကောင်းလို့ပါနော်အခွန်လေးရန်လေးလာလို့ပါနော်ချက်တဲ့ယူမယ်တသိန်းတထောင်မှာ900မြောက်ကိုပေးမယ်တသိန်းတထောင်900မြောက်ကိုပေးမယ်ဗျကြောက်သားမိုက်တယ်ကိုကြောက်သားလေးမိုက်တယ်နော်900မြောက်ကိုပေးမယ်နော်တသိန်းနဲ့တထောင်ပါဗျတသိန်းနဲ့တထောင်မှာ900မြောက်ကိုပေးပါမယ်ကိုဝင်းထိုင်တဲ့ကိုရှာဘီယာဇနီယာနဲ့ကိုရှာဘီယာဇနီယာတော့ကိုရှာဘီယာဇနီယာလေးကိုရှာဘီယာဇနီယာငါကိုရှာဘီယာရရယ်နော်ကိုရှာဘီယာရတယ်ဟုတ်ကဲ့ပါကြောက်ရတဲ့လောကနေမင်္ဂလာပါနော်အောင်ကြောက်နေဖြစ်ပါစေဗျာမလွဲမတည်မျက်ကြောက်လေးတွေဖြစ်ပါစေနော်အထယ်လိုက်ဖို့ဒီဗျာအချောတယ်အောင်ပါလေ
်ရှော်တယ်ကနေခဲ့မှာကျေးဇူးပါကိုတန်းနိုင်တော့နောက်ကျသွားရတော့ဘယ်ကိုတန်းနိုင်တော့၄ခုတော့တက်တယ်နော်နောက်ကျသွားရဘယ်ကိုချုံမင်းနိုင်နောက်ကြပါရဲ့ကိုချုံမင်းနိုင်နောက်ကြတယ်ကိုမြင့်နဲ့နောက်ကြရဲ့လို့ပဲနော် Trusty G နောက်ကြပါရဲ့ဦးမင်းမြတ်နောက်ကြပါရဲ့ Trusty G နောက်ကြရဲ့ဦးမြင့်မြတ်နောက်ကြတယ်ကိုကြီးနော် Trusty G နောက်ကြရဲ့ကောင်လေးနောက်ကြတယ်ဝေခါကွယ်နော်ကောင်းလားမြတ်ကြရဲ့နောက်ကြပါရဲ့မြတ်ကြရဲ့နောက်ကြပါရဲ့ဒီမှာဆယ်တင်းကစီးရတာလေးရှိပါလားဒီလောက်ကြီးဘာလို့တိုင်းရတာလားမင်းတွေရအောင်စီနော်။အားလေးဆယ်တိမ်းမှာခံ Okay ဒီဘက်ကိုကြိုက်မှရ။တို့ကပွဲထည့်ပေးတဲ့ကြောက်ကပွဲထည့်ပေးမှာဒါခုရှစ်တိမ်းလောက်ကြိုက်တာဆယ်တိမ်းဆွဲပြီးမှပွဲထည့်ပေးရရင်ကျွန်တော်ပါခေါ်သွားလိုက်။အိမ်မှာနည်းနည်းခိုင်းကြတာခိုင်းလို့ရအောင်။မင်္ဂလာပါခုနစတာပါနော်ခုနကျွန်တော်မနေ့ကမှဖြတ်တာကြီးဘလောက်မနေ့ကဖြတ်တဲ့ကြောက်ကဘလောက်ဈေးထွက်လဲဆိုလို့ပါဘာမလာလေကွေကျောက်ကကျွန်တော်ကြည့်လို့တော့မွာလေဦးခင်ဗျာခံစားလို့တော့မွာလေနော်ကျောက်ကအပွင့်သားမိတယ်နော်အပွင့်သားမိတယ်ဈေးတန်းတော့ကိုယ်တိုင်ဆုံးပြပါဗျာကျွန်တော်တို့ကမပြောသေးဘူးပေါ့နော်ကျွန်တော်တို့ကမပြောပါဘူးအရေကိုပြင်လိုက်ကမှအတားတန်းမြင့်မြင့်နဲ့အရေဝင်တယ်ကာလာစီးတယ်အရေကမှလုံးဝအတဲ့ဝင်တဲ့အရေနော်အတောင်းလိုက်ဝင်တဲ့အရေပါအပွင့်သားမိပါတယ်ကျောက်လေးဟိုအောင်ကျောက်လေးကြည့်ကျင်တော့မနေ့ကဖြတ်တဲ့လိုက်မှာမိနစ်50ပတ်ချာလဲပေါ့နော်50ဖြတ်ပတ်ချာလဲလာမှာကျွန်တော်ဖြတ်ထားတဲ့ကျောက်လေးကိုမနေ့ကဖြတ်လိုက်မှာတွားကြည့်ပြီးပါတော့ကိုလေးအောင်လားတော့အောင်ပါလေဗျတကယ်မိုက်ပါလေနော်အဲကျွန်တော်ဒီမနေ့ကဖြတ်လိုက်တဲ့မှာကြည့်ရှုနေတဲ့မိတ်ဆွေညီကိုတွေဆိုရင်တော့ကျောက်လုံနေတဲ့ညီကိုတွေပါရင်တော့သိပါလေနော်အဲဒါကကျောက်အကြောင်းနားလေတဲ့ကိုတွေဆိုတော့သူတို့ခမန်းဆေးပေါ့သူတို့မန်းအောင်မန်းပြီးတော့ပါပြီနော်ဒါလေးကဘလောက်လဲအားလေးဘလားလဲ80ကိုပြန်မေးမယ်80ပြန်မေးမှာ Okay 80အောင်မမေးဘူးပါနော်ကျေးဇူးပါကျေးဇူးပါဗျာဘုရားကြောက်ကောင်းခုတနေ့ကကြည့်ရတဲ့ကြောက်လေးဝေခါလေးပဲနော်ဒါကြည့်ပြီးသားလေးဗျာကြောက်ကောင်းလေးနော်ကျေးဇူးပါကိုဟုတ်တယ်ဒီမှာ7သိန်းကြောက်ကြိုက်တာ10သိန်းဆွဲစတဲ့ဆွဲပြီးတော့စတဲ့လဲစီးပြီးလဲရောတင့်နေပွဲကပေးရမှလည်းတွေ့တယ်လေပွဲကတော့မပေးနိုင်တော့ဘူးလို့ကျွန်တော်ပဲအိမ်ခေါ်သွားပါတော့ခိုင်းကျင်တာခိုင်းလို့ရတယ်ပြောလာရတာကျေးဇူးပါဗျာနော်ကျေးဇူးပါဘူးကျော်လေးကျော်ကောင်းလေးတွေစောင့်ဝင်အောင်ကွာနော်အကျွတ်အဆန်းအရေးလေးတွေခြွံကလေးတွေပေါ့နော်တော်တော်လေးရွှဲသွားရနော်ကျေးဇူးပါကျောက်ပေါင်းလေးကြည့်ကောက်ရော့ပဲနော်ကျေးဇူးပါ3000လောက်ပါပေါ့ဒါလည်းဘယ်လိုပါလေးလဲကျောက်လေးတော့ကြည့်ပြရလေဘယ်လောက်လဲကျောက်ကဆေးကျွတ်လေးဆေးကျွတ်မှုကွန်ကျွတ်ပေါ့နော်နည်းနည်းလေးအဖုံးလေးကိုအဝါလေးတွေအခွန်ဇက်လေးတွေကိုဖြုတ်ကွန်ထားပြီးမှ600တာမခံလားဒီနည်းပြောပါကျေးဇူးနော်စိတ်မကြိုက်လို့ပါနည်းနည်းအကျုပ်ကအုံကျုပ်မဟုတ်ဘူးဘာလဲဘာလဲတရားပြောရတိမ်းမရမလားတစ်ဆယ်ယောက်တိမ်းမโอเคကျေးဇူးပါโอเคကျေးဇူးပါညီနော်ဈေးမမီလို့ပါဈေးกว่าလို့ကျေးဇူးပါကျေးဇူးပေးတာတော့ကျေးဇူးပါဗျကျေးဇူးပါအောက်ရှာအောက်ရှာကိုလက်ထဲမထဲနဲ့တော့ဦးလေတော့အောက်ကနေယူကြည့်ပေးမယ်မင်္ဂလာပါကိုရီမင်္ဂလာပါကိုကျော်စင်ဝင်းမင်္ဂလာပါနော်ကျွန်တော်ကတော့ကိုရီးယားစကားတော့မတတ်ဘူးတော့ငါကိုရီးအခုရပညာစမ်းနေနော်ဟုတ်လားညာဆရာတော့နှုတ်ဆက်တာလားကျွန်တော်လည်းညာဆရာတော့တတ်တယ်နော်ကိုရီးနော်ကျွန်တော်လည်းချက်ပေါက်မှာတခါရရင်လီစာတို့ပါဟိုကတင်ပေးရမျိုးတော့ရှိတာပါနော်စကားမင်္ဂလာစကားနှုတ်ဆက်တာလေးလာတော့တင်ပေးတာမျိုးရှိတခြားတခြားဟာတွေကျွန်တော်လည်းမတက်ဘူးကိုကြီးအားကိုတို့ရှာပြန်တင်ရမှာကိုရီးယားစကားတို့တခြားဘာသာစကားတွေပေါ့နော်ကျွန်တော်တို့ကတရုတ်မတောက်တစ်ခေါက်တက်တယ်ဗမာစကားပေါ့နော်ဗမာစကားအဓိကတက်တယ် ABCD လောက်ပေါ့နော် ABCD လည်းတက်တယ်ပါပဲဗျ
好下单了喂呢别这个来吧就别别离我呀杨杨别那就那就你们那个你们那个那阿龙你看嘛继续你的就那没水的阿龙来过那个那今天是多里了玩 APP 吧就那别别多样别那6000的刷屏就那就叫我呀的 PC 我呀的 PC 就那就阿龙阿龙 SMPP 那就那多部呗就那就完了咋地呀咋的哭的了啊没有妈妈包了对面的奥拉比呢我觉得我也能 OK 明白吧对面的奥拉比呢就能老板你的呀我也要说奥拉教卡的拉皮卡的爸爸你皮的哎你啊那嘞过去刚刚飞机来吧对吗对吗刚刚飞机来吧刚飞机来吧嗯这话我下的鬼子我要不然我进来吧看哪里呢对对喂不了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 就不会不会上不会上面。哎，对吧？哎，阿姐，那阿老太平了，阿老。阿老，阿老。OK， 拜拜，拜拜，拜拜。记住啊，哪里呢？好。记住啊。这零蛋的龙带他呀，那个这零蛋的龙，小米大米呢？给了这零蛋的龙压的。คุณน่ะติสซาลีจโนคณะนี่เปลี่ยนปะไปมั้ยเนาะกูคุณน่ะก็จโนตัวอสบายปะท่าได้สิติสซาลี30เนี่ยจโนยัดท่าได้ป่ะเนาะ30ตะเต็งกวยยาวน่ะไฉ่แต่กูนี่อป่วนลงมาต้วยจินะหลูนี่รอกาลาซันอป่วนเนาะเชล่ามาจี้ๆมาๆยามาอนาสาชินเนี่ยอึกสันลีแน่ๆเลยป่ะมั้ยจอกเกลียอติไลอตงไลเลยจโนโดเปลี่ยนพี่แล้วลุ่ยเสร็จเลยแท้อยู่ล่ะเลยป่ะเนาะปู่ไลนี่ตั้วมาล่ะตู้ปะชุบปုံสันမျိုးป่ะชวยโจ้เนี่ยกึบไปมาเลยအဲ့ဒီပုံစံလဲတွားလို့ရတယ်ဗျာနော်ကျွန်တော်တော့အမြင်မျိုးမျိုးနဲ့ဝယ်ထားပါတယ်အပွင့်တွင်းရင်လည်းမစိုးပါဘူးဗျာအပွင့်တွင်းရင်လည်းအပွင့်ကောင်းကောင်းထွက်တယ်ကာလာဆန်ကျွန်တော်ကျွန်တော်ရထားတဲ့ကြောက်လေးတော့ပြပေးမယ်ပေါ့နော်အခုလုံးနဲ့ line ကိုက်ရင်တော့အားပေးပါကျွန်တော်အမြဲတမ်းပြောလို့လို့ဗျာနော်တခြားစဉ်းစားပြီးမှအခု lotion နဲ့အခုအချိုက်နဲ့တက်တဲ့ဟိုအာယုံနဲ့ရှင်တော့ဝင်ပြီးတော့ဝယ်ပါနော်အခုတို့တော့ကိုမချုံးစရာဘူးကျွန်တော်တို့လောက်တက်ဖို့တော့လိုတာပါနော်ကျွန်တော်တို့အတတ်နိုင်ဆုံးဈေးတန်းလေးတွေခေါင်းပြီးမှဝယ်ပေးနေပါတယ်နော်ကျေးဇူးပါဒါလည်းမရဘူးလားလေးတော့ခုန်ပြီဟုတ်တယ်ဗျမရအောင်မကြည့်ပါမကြည့်ရည်ရတော့ကွာဟဲ့လေကျုံတော့လို့လည်းဘူးဘူးလားဟုတ်ရတော့ဟုတ်ဘူးမဟုတ်ချော်တာမဟုတ်ဘူးကွာနီးဆက်ရနီးဆက်ရဒါလေးကျေးဇူးပါကိုနှုတ်စည်းသွားနေတယ်ကျေးဇူးလေတကယ်မရတာตาลิบล่ะเลย70 70ตีนไม้ยามล่ะตีนไม้ตีนไม้ไม่เอาชื่อซึนฮะตีนไม้ไม่เอาโอ้เด้ชื่อซึนฮะแคนนี่เบลล่ะชื่อซึนฮะมิงลาบะเนาะ 1.1 เกมมิงลาบะไลน์แอนด์แชร์ပေးတဲ့ကွေလည်းမင်္ဂလာပါဗျာ။ LINE မရှယ်ရသေးတဲ့ကွေလည်း LINE ရှယ်လေးနဲ့အကျေသူပြုရင်ကုညီပေးဖို့မြတ်တာရက်ခံပါတယ်။ကျေးဇူးပါ။ချော်လေးကအရင်မမယ်သေးဘူးတော့ကွေလာလာလေးရနော်။မယ်လာလေးတွေပဲဖမ်းဝင်ရအောင်နော်။ထုံထုံမျိုးရော့ပေါ့ပေါ့နည်းနည်းကျေးဇူးပါဗျာ။မော်စီစာအတဆန်းလေးတာဘလားလဲ။1500တင်းမမွားလေးနင်းနီးပြောပါရမ်းกว่าတော့ဘယ်လောက်ပေးထားလို့ပေးသေးရှိလားဘယ်လောက်ပေးထား550ပေးထားတယ်ဟောင်းပါလေဟောင်းပါလေ550ပေးထားတယ်တကွေလောက်ကြပါအောင်နော်ကြောက်ကပေးတဲ့လူလာလဲမရနော်တို့ကွင်းကြီးပါကြောက်ထဲကရွှေတွေများထွက်တာလားမသိဘူးဟုတ်550အောင်မရဘူးပေါ့ဟောကျေးဇူးပါဗျာနော်ကျေးဇူးပါဝင်နော်
ီးပြီးသားလေးကိုနော်ဟုတ်တယ်ဗျာတို့တဝါရောက်နှပ်ပြီဆိုတော့ကျွန်တော်လည်းလုံးလို့မရတော့ဘူးလေအာယုံနဲ့ဆိုတော့ကျွန်တော်တို့ကအရင်တော့ကြိုက်လို့ပေးလိုက်တာဟုတ်ကဲ့ကိုပြန်မကြိုက်တော့လို့ကိုကြောက်လေးကကျွန်တော်ကအရင်ပေးထားတဲ့ကြောက်လေးတွေပြန်ပြီးတော့ဟို3 4 5ရက်ရှိမှဆိုရင်အာယုံကြောက်သွားတာပေါ့နော်အဲ့ဒီလိုပါငါညီနော်ဘာမှမဟုတ်ပါဘူးနော်ဟုတ်တယ်လေအခုဆိုရင်ဟိုထဲနဲ့ပေးရတော့ညီကျွန်တော်ပါရုံနဲ့တက်တယ်အရင်ကအောင်တော့ဘာမှမလုပ်ဘူးလားဒီလိုဦးကြီးကအပွဲသားပေါ်တော့မူတည်ရပွဲသားအာရုံရှားရပါရှားတတ်ဖို့လိုပါလေလားဆောမလားအဲ့ဒီကတော့လည်း၆ပိန်းနဲ့ဒီတက်ပတ်လေးအရင်ကအရင်စိတ်ကြပြာဘယ်လိုစောင်းလို့လဲလဲဟုတ်လားကြောက်တူရပါလားဟုတ်လားဟုတ်ကဲ့ပါဆက်သွားတဲ့ဆောက်တိုင်းဟုတ်ကဲ့ပါကိုချွတ်ချော်လားကိုချွတ်ချော်အမရာယာဟုတ်ကဲ့ကိုချွတ်ချော်ဟုတ်ကဲ့ပါကိုချွတ်ချော်စိတ်ချပါကိုကျွန်တော်အဲ့ဒီလိုမျိုးဟိုတန်ဖိုးရှိရှိပါနော်အဲ့နေရာဆောက်တိုင်းနဲ့ဆိုရင်တော်တော်လာပါလေကိုတော်တော်လာပါနော်ကျွန်တော်လက်ရှိလက်ပုံမှာဝတ်ထားတာတော့မှ8သိန်း10သိန်းပြီးတယ်ကျွန်တော်မရအောင်ဒါမဲ့ဒီကြောက်တဲ့လှတယ်လို့ခံစားရတဲ့အားကြောင့်ကိုလေနတ်ပေါက်ကပူမိုက်တယ်အဲ့ဒီလိုကျွန်တော်ကတော့အတန်လေးတွေကိုမိတ်ဆွေဝယ်ပေးရပါကိုတို့ကကြောက်ကိုရကျွန်တော်ကတော့ထားပါအဲတောင်းကြောက်ဝယ်မယ်တိန်ကြောက်ဝယ်မယ်ဆယ်ကြောက်ရာကြောက်ထောင်ကြောက်ထိဝယ်မယ်ဗျာနော်ထောင်တော့မှ4 5000ထိကျရင်4 5000ထိဝယ်ပါဒါပေမဲ့အကိုတို့ကအကိုတို့တက်နိုင်တဲ့အနေအထားတစ်ခုပဲလိုက်ဝယ်လေနော်ကျွန်တော်မွေလို့စိတ်မဆိုးဘူးနော်ကျွန်တော်လိုက်ထဲမှာဝင်းရောက်ချစ်ချူအားပေးရတယ်နဲ့ဂျင်းနေပြီဗျာကျွန်တော်လည်းအကိုတို့တကယ်ပါအကိုတို့တော့ပညာဘဝဥဒ္ဒရရမယ်လေးလာမှုလေးတစ်ခုခုပေါ့နော်ကြောက်နေပတ်သက်တဲ့အတွေ့အကြုံလေးတွေရခဲ့မယ်ဆိုရင်အကိုတို့ဂျင်းထဲမှာခံရအောင်ပညာလေးတွေရခဲ့မယ်ဆိုရင်အဲကျွန်တော်ကဂျင်းနေပြီဗျာအဲကျွန်တော်တို့အမြတ်ပါပဲနော်ကျွန်တော်လုံးချင်းနဲ့ကျွန်တော်ကြိုက်တဲ့ကြောက်တီတော့အကုန်ဝယ်ပါပဲကိုနော်အကိုတို့ကတော့အကိုတို့ရဲ့ဈေးတန်းလေးနဲ့အကိုတို့နိုင်ရလေးတွေဝင်ယူပေးပါဒါမဲ့တကယ်ယူမှာဖြစ်တဲ့ကြောက်မျိုးပဲဝင်ယူပေးပါနော်ကိုနော်အဲဒီကျေးဇူးပါအနာလေးပါပါကြောက်လေးလာရနော်ကျွန်တော်ဒီမှာပြပေးမယ်နော်ကိုပြန်ပြပေးမယ်ခုနဟိုပထမဆုံး like ကရထားတဲ့ပထမဆုံးတော့ဒီ like ဖွင့်ငါသားရထားတဲ့ကြောက်ကလေးနော်ကျွန်တော်ပြပေးရမှတာဝန်ရကျွန်တော်တာဝန်ဆိုတော့ပြပေးမယ်နော်ကိုနော်အကိုတို့ကိုစွန့်မြူခိုင်းရင်ကြိုက်မှဝင်ယူနော်တချို့လေးပေးညီမအကိုတို့ကြရင်တော့ကျွန်တော်အကိုတို့ပေးမယ်နော်အကြရင်တော့ကျွန်တော်အချောတဲ့ဟိုမှာဘလို့လေးထွက်လာမလဲကိုတို့စောင့်မြို့ပြီးမှချစ်ရှုပြီးတော့ဝယ်ယူလို့လည်းရပါတယ်ကိုဒီမှာနော်ကာလာဇန်ကိုကာလာဇန်လာတယ်ကိုဒီမှာအနာမပါအောင်တော့ကိုဒီမှာ3-1ဒါလေးကအညိလေးပါကိုနော်အဖြူပေါ့ဒီကျွန်တော်တို့အညိလေးပဲနော်ကိုနော်အနာမဟုတ်ဘူးနော်ကိုနော်ဒီမှာအကြီးတက်ပါနော်အကြီးတက်က9ကလပ်လောက်ရှိမယ်အတိတက်က5ကလပ်လောက်ဒီဒုတိယတက်က5ကလပ်လောက်ရှိရပါနော်ပြန်ဒီနောက်ဆုံးအတက်ကတော့ကျွန်တော်3ကလပ်လောက်ရှိမယ်ဗျာနော်ဟာဒုတိယအတက်ပါကျောက်တာလုံးဝကြည်နော်ကာလာဒီွှန်းွှန်းကာလာဟိုမှာဘောလီသားထွက်မှာနော်မြုပ်ဆက်လေးနဲ့လှမှာပါဗျာဒါမှကျွန်တော်ကစဉ်းစားတာပေါ့အပွင့်တွေးရမလားနှစ်ပွင့်ရောအပွင့်တွေးပြီးမှဒီတတိကိုမှကျွန်တော်ကလေရှေးပချုပ်လိုမျိုးကျိုးနဲ့တို့တုတ်ပြီးမှလေနော်အမ်ဒီဇိုင်းထုံလို့လဲစဉ်းစားထားတာပါနော်ကျွန်တော်တို့ကအမှုထုံရမှာပါနော်credits လောက်ဖို့လိုရပြကျွန်တော်တို့ကြောက်ပညာပဲဖြစ်ဖြစ်ကြောက်ရဲ့အာတန်ဖို့မြင့်မောင်းကျွန်တော်တို့အကြံတွေပါထောက်ပါမယ်နော်မှားတယ်ကိုဒီမှာနော်ဒါလေးကျွန်တော်30နဲ့ဝယ်ထားတာကိုကျွန်တော်ခုနတော့ရောင်းနေကျွန်တော်30တသိန်းခွဲပေါ့နော်ယူမဲ့တို့မရှိသေးလို့ကိုကျွန်တော်တော့ပြပေးမယ်နော်လေးတိုက်တယ်လေလားအရှိန်ကြီးအောင်တော့ဗျာပါလာခဏပဲ။ပင်္ဂလေးခဏပဲပါနော်။ချိန်ကြီးချိန်ပေးအောင်လို့ကျွန်တော်ကိုရေနော်။ကျောင်းစရ30တိန်ခွဲကျွန်တော်30နဲ့ဝယ်ထားတယ်ဖိုက်ပါဆက်ပဲယူထားရယ်နော်။အချောတဲ့ရောက်သွားရင်တော့ကျွန်တော်က10တိန်လည်းမြတ်တယ်55တိန်လည်းမြတ်မြတ်ပါတိန်30လည်းမြတ်မြတ်ပါဗျာနော်။ကျွန်တော်ကဒီတိုင်းပြန်တိုက်ရုံမြတ်ပါတယ်ကိုနော်ကျွန်တော်အပွင့်ထုတ်လိုက်ရင်တော့ share ပဲကိုအပွင့်ထုတ်လို့ရပါတယ်နော်။စကူလာလား။19ကလပ်ရှိရနော်ကိုအနည်းဆုံးကြံပါတော့ကို10ကလပ်ဒါ19ကလပ်ရှိရနော်ဒီပယ်ရတယ်အနည်းဆုံး10ကလပ်10ကလပ်ကြံပါနော်ကျွန်တော်မှန်းတာနဲ့ကွက်တိပါပဲနော်ကျွန်တော်တို့ကတဝက်ဈေးလောက်ကျွန်တော်တို့ကအပွင့်ထွက်တဲ့ဟာကိုမှန်းထားတာနော်ဝင်နော်ဟုတ်လား14ကလပ်နော်14ခွဲကလပ်ဆိုတော့တေးကြတယ်ဗျကျွန်တော်မှန်းတာတော့နည်းတယ်နော်ကျွန်တော်5ကလပ်လောက်ကြံမှာမှတ်တာမကောက်တော့ဘူးနော်ဒီကောင်9ကလပ်6ကလပ်လောက်ကြံပဲဗျဒီဒုတိယတစ်ကလေးရကိုအနားဆောင်မပေါင်းတော့ကိုကာလာဆန်းလုံးဝလာတယ်ကိုတစ်ဆယ်10ကလပ်ခွဲဆိုရင်9ကလပ်လောက်တော့ကြံပါကျွန်တော်3ကလပ်လောက်ပဲကြံမှတ်ထားတာကိုနော်မစိုးဘူးမစိုးဘူးကိုကျွန်တော်မှန်းတာကဟိုကျွန်တော်တွေးပြီးတော့မှန်းတာတော့ကိုအပွင့်တွေးရင်ကြံမဲ့ဟာကိုမှန်းတာကျွန်တော်တို့ထောက်ဝက်နေနေတာချော့ထားတာပါနော်ဒီအတစ်ကတော့19ကလပ်ရှိမယ်14ကလပ်ရှိမယ်10ကလပ်ကြော်ကြော်ရှိမယ်ပါနော်လက်စီရည်ပေးလို့တော့ကျောက်ကလုံးဝအသားနဲ့မြင်းမြင်းနဲ့
ချောက်စီကောင်းကောင်းချောက်သားမြင့်မြင့်လာရယ်နော်ကာလာဆန်းဆန်းလေးပေါ့နော်โอเคโอเคကျေးဇူးပါနော်ဒါလေးပြပေးတာပါကိုချိန်မဲ့ယူချိန်မဲ့မဲဆိုရင်ရှင်းနော်ကျွန်တော်ပြီးရင်လည်းထပ်ပြီးရောပြပေးပါဦးမယ်နော်ချိန်မဲ့အကိုရှင်းနော်30တတိယဝဲပါမယ်နော်30နဲ့ရထားတာတော့ခုမနေ့ခင်မလာတာဟိုတနေ့အရင်နေ့စီးသွားတဲ့ကြောင်လေးပါကဲတော့တတိယနဲ့တလုံးမဲရတယ်ကဲကတော့ရောင်းပြီးသွားပြီနော်ကွေနော်ကဲကတော့ရောင်းပြီးသွားပြီယူလို့ရတယ်ကွေကျွန်တော်အမြူးမဆိုယူလို့ရပါတယ်နော်ကျွန်တော်ဟိုအမခန့်ချက်အပြည့်နဲ့100ပလက်100နဲ့ကျွန်တော်ရောင်းပေးနေပါတယ်နော်ယူတူမဆိုချိုက်တဲ့ကိုတွေချိုက်တဲ့ကိုတွေဝင်ယူလို့ရပါတယ်ဗျာကျွန်တော်အကိုတို့ဘာလုပ်မလဲကျွန်တော်အကြံတွေထည့်ပေးမယ်တွင်းရင်လည်းအစားအဆုံးကျွန်တော်လုပ်ပေးမှာကိုစိတ်ချပါနော်ကျွန်တော်ကလက်လွတ်ဟိုဘယ်လိုပြောမလဲကွာကျွန်တော်ရောင်းလိုက်တဲ့ပစ္စည်းကိုလက်လွတ်ရှင်လွတ်မရောင်းလိုက်ဘူးနော်ကြည့်ပေးမယ်ကိုကျော်စရာဝင်းကိုကျော်စရာဝင်းယူမှာလားကွေလားယူလို့ရလားဟုတ်ကဲ့ဥပမာကိုကျော်စရာဝင်းချောက်ကြည့်အောင်ကိုကျော်စရာဝင်းတက်လားဘာလို့ကိုကျော်စရာဝင်းကိုကျော်စရာဝင်းယူမှာလေကိုယူမှာဆိုရင်ကျွန်တော်ကိုတည်းရှာထားပေးမယ်နော်ဆိုင်ချကိုကျွန်တော်ဖိုက်ပါဆံမယ်ယူထားတာတော့ကိုကျွန်တော်အချောတဲ့ကိုတော်တော်များများရတော့လေအချောတဲ့ကိုပို့ယူရတာမျိုးရှိရပါနော်ဟာတချို့ချောလဲဂဲဟိုမှာဂဲကအောင်နိုင်တဲ့အတွက်ကြောင့်ဂဲကိုပို့ယူရရှိရကျွန်တော်တော့ကွာဟိုအချောတဲ့ပဲဖြစ်ဖြစ်ဂဲပဲဖြစ်ဖြစ်ကျွန်တော်ရှိရဝယ်တဲ့လူတွေကျွန်တော်ပေးရတဲ့အမြတ်ကတထားတဲ့အမြတ်မျိုးပဲကျွန်တော်ယူပြီးရောင်းပေးတာပါကိုနော်ခုမနေ့ကကြောက်စင်130ကျွန်တော်ဝယ်တယ်ပေါ့နော်120ကိုပွဲ70တိန်းနဲ့ဟိုရက်ပိုင်းလေးကနော်ဒီကျွန်တော်အခန်းတင်မှာရတာတော့ကိုမင်္ဂလာရှိရပဲခေါ်မှာကျွန်တော်အခန်းတက်ကအဲအလားလေးရထားတယ်ကျွန်တော်338တိန်းနဲ့ရောင်းပြီးလိုက်တာ9တိန်းလက်ကြီးယူတာ130ရင်းပြီးတော့9တိန်းလက်ကြီးယူပြီးရောင်းပြီးတဲ့အကြောင်းကမနေ့ကအောင်တယ်နော်ကွနော်အောင်တာတော့မှဦးစိုးပတ်ဆက်လုံးဝပြင်လိုက်အရေးပြင်လိုက်အောင်တာပါကွနော်အဲအတိလိုက်လေးကြည့်ကျင်တော့ကျွန်တော်တို့မနေ့ကအဖြက်လိုက်မှာမိနစ်50ကျော်ပတ်ချာလေးမှာရှိပါတယ်နော်ဝင်ရောက်ကြည့်ရှုပေးပါအဲအခုတို့သွားပြီးမှလေးလာလို့ပြီးရင်ပျော်ရွှင်လို့ခံစားလို့ရပါတယ်နော်မနေ့ကအချက်တစ်လုံးကောင်းကောင်းအောင်ထားပါတယ်နော်အားလုံးကြည့်ပေးမယ်ကွအစင်လိုက်တွားရအောင်နော်ကျွန်တော်ကကြတော့ရှေ့ရနေမှာကြည့်ရတာဆိုတေချာတော့ကွာကျွန်တော်တော့အတက်နိုင်ဆုံးပါတော့ကောင်းကောင်းလေးပဲကောင်းကောင်းလေးတွေကိုမှစကားတင်ပြီးမှဝယ်ပေးနေပါတယ်ကိုတို့လက်ထဲမှာအမျက်ကြံအောင်ရေဒနာပေါ့တကယ်ရေဒနာဆိုတဲ့စကားနဲ့ညီအောင်တန်ဖိုးထားလို့ရတဲ့ထားတင်တဲ့အရေးတွေးရှိတဲ့ကြောင်မျိုးလေးတွေကျွန်တော်အဓိကဝယ်ပေးပါတယ်နော်လိုက်ကြတာလေးအားပေးမယ်နော်ကွေနော်နှလုံးမကိုက်နှလုံးပေါ့ကြောင်လေးကအဓိကတော့ကျွန်တော်မဲတာလေးတွေဥစားပေးပြီးဝယ်တယ်ကွေနော်ဒါလေးကျွန်တော်လိုင်းမကိုက်လို့ပါကွေနော်ကျေးဇူးပါကျေးဇူးပါဟုတ်ကဲ့ပါကွေမနေ့ကဘာဖြစ်ဖြစ်အားလုံးအတွက်ပြောရပါတယ်နော်ယူတန်းလေးညော့ပါလို့ဘာဆန်ဘာဆန်အောင်တာနော်ကွေအထင်မတင်းနဲ့ဗျာနော်တွေ့လာကွေအခုလက်ထဲလေးလာပါနော်ကွေအာသူပဲအောင်တာလားငါမအောင်လားလို့မထင်နဲ့နော်ကြောက်ကအောင်ခြင်းအောင်နိုင်တော့ကွနော်အဲကျွန်တော်ဝယ်ပေးတဲ့မြင့်တာတရားစုဝယ်ပေးတဲ့လူနဲ့ကြောက်ရတဲ့လူနဲ့ကံထက်တဲ့ချိန်မှာအောင်ပါပဲကွအရေုံမအတောင်းလိုက်အောင်တာနော်အပွင့်သားမိတဲ့အရေးအောင်တာပါကွနော်တမခန့်အရေးကုန်လေးကိုရနော်ကြောက်ကနည်းနည်းလေးအစီလေးရောလို့ကြောက်သားလေးထွေးလို့ကြောက်စီရတော့ပါတယ်အခုလိုင်းသွားမှာတော့ကြောက်လေးနော်အဲ့ဒီကျေးဇူးပါဝင်နော်ဟာဒီဆက်ဆွဲပါရွှေလီခွင်းလေးလုပ်ပေးပါဦးကိုတို့ရေဟုတ်ကဲ့ဟုတ်ကဲ့ပါကိုရွှေလီခွင်းလေးနော်ကျွန်တော်ရှိမှတော့မှဒီရွှေလီတို့ကျေကောင်တို့ဒီပြည်မာကြီးတဲ့အတွက်ကိုရောင်းဖို့အတွက်မှားထားတဲ့ကိုရှိတယ်ကျွန်တော်လက်တရားပိုင်းဝယ်ပေးနေရတာရှိရပါနော်ဒါလေးဘလားလဲ10တိန်းပဲစီးထားတယ်လေဒီနေ့ကိုဒီနေ့10တိန်းစီးထားတယ်10တိန်းပေါ့အရေးကြောက်လေးခန်းကြီးလက်တန်းတစ်ဆက်လောက်ပဲတော့လေဒီနေ့ပြောကာလာတိန်းနဲ့ကာလာတိန်းနဲ့နော်နှိုင်းတော့ကျေးဇူးပါခင်ဗျာဒါလေးကျေးဇူးပါဗျာချားတာလေးကျေးပါရယ်နော်မော်စီစာဖြစ်စရာကိုတဲ့မုံဘိုးလမ်းပေးတယ်တဲ့ငါသိချောင်းတဲ့လူကဖြစ်စရာကိုမုံဘိုးလမ်းပေးရတော့မဟုတ်ပါဘူးကွေနော်ဟိုအားလုံးရှိတဲ့အကုန်လုံးအနာမှာပေါ့နော်ကျွန်တော်တို့ဒီဝန်ထမ်းတွေအားစကျွန်တော်ရဲ့ဆေးမတွေရောဝန်ထမ်းတွေအားလုံးပေါ့နော်အားလုံးရောကြောက်ဖြစ်တဲ့နာမှာရှိတဲ့ကျွန်တော်တို့ကွဲယုံတစ်ခုလုံးကလူတွေကိုလမ်းပေးတာပါငါကွေရI'm not going to be able to do it.
ားပါတော့အားလုံးမင်္ဂလာပါနော်ကျွန်တော်ညီမလူမျိုးတွေကျွန်တော်တို့ကချစ်ပါတယ်နော်အခုလူမျိုးဆူတောင်းပြီးတဲ့နေရာမှာတကယ်ပါချစ်ဖို့ကောင်းတယ်ဒီနေ့ကအားလုံးလိုက်ထရက်လူတွေဝိုင်းပြီးဆူတောင်းပြီးလိုက်တာတကယ်ပါမရနော်ကိုရဲ့ဆူတောင်းမြတ်တာတရားတွေတော့ဖြစ်သွားတယ်ပေါ့နော်ထိရောက်သွားတယ်ပေါ့နော်တကယ်ပါနော်ဝယ်တဲ့လူလည်းကန်ဆက်လို့ပေါ့နော်။ဒီမှာပွင့်လည်းပြောမယ်ဆိုရင်ဗျာ။ဒါကြောင့်ကိုလည်းချီးကျူးရမယ်ကို။ဝယ်တဲ့သူတွေဟိုကျွန်တော်ရှိရဝယ်တဲ့သူကလည်းကန်ကောင်းလို့ပေါ့နော်။ကျွန်တော်ကလည်းကောင်းကောင်းဝယ်ပေးနိုင်လို့ဗျာဒီလိုရှိရမယ်လေနော်။ဟိုအရင်တစ်ခေါက်လို့တော့မလုပ်ကြပါနဲ့ကို။အဲ့တော့ဒီကြနေချောက်အောင်လားဒီကြနေလား။ဟုတ်လား။ဟာ။ဒါပါမကျင်းတော့ဖြစ်ရင်အရင်ကဖြစ်လို့ရှင်စိတ်နှောက်ချက်ဖြစ်တဲ့အမှန်မွေးဆိုတော့ဘန်းလိုက်ဒါလေးဘယ်လောက်လဲကိုကြီး။အားလားပြေနီးနီးပြောင်းကားကြီး။ထောင်ဟားပေးထားတာ။ကြောက်လေးကြိုက်တယ်။15မြန်19ပြန်စီးလိုက်တဲ့ကြောက်ကိုပြောတာ။မနေ့က15မြန်လို့19ပြန်စီးလိုက်တာ။ဟုတ်လား။ဟုတ်ရှိရင်တော့လာမှာတော့ကိုကြီးနော်။မနေ့က15မြန်လို့19ပြန်စီးတဲ့ကြောက်လေးမရှိရင်တော့ဒီစီးတိုင်းရင်လာမှာကိုကြီးစိတ်ချကျွန်တော်လာရင်ပြောပြမယ်တော့ကိုကြီးနော်။အေးမဟုတ်စီးရတယ်ကြောက်လေးကိုပုံစံမှာ။ဟိုတနေ့950တန်းနေရောစီးထားရရှိရင်။ဟာကြီးဘယ်လောက်စီးကျင်လဲကွာ။ကြောက်ကြိုက်တယ်။မော်စီစာအကျွတ်အစမ်း။3 နှလုံးလားတစ်လုံးပါခွေတစ်လုံးပါကျွန်တော်စေးမတရားခွေမုံမပေးတာမလို့တို့လို့လာစားကိုရှယ်ကောင်းကောင်းပေးထားတာရှယ်ကောင်းကောင်းပေးထားတယ်တော့နော်မုံမလေးပေးပါတယ်ကိုမနေ့ကကျွန်တော်တို့မှာဒီကျွန်တော်ရဲ့ပွဲရုံမှာရှိတဲ့လူတယောက်မကြံကလေးရဆအဲအကုန်လုံးကျွန်တော်ဟိုအောင်နဲ့လောပန်းရပေးတဲ့မုံဘိုးအကုန်လုံးကျွန်တော်တို့မုံဘိုးပေါ့နော်တဦးတယောက်ရှင်အကုန်ပေးပါတယ်လို့နော်ခက်တဲ့ညီလေးကိုလည်းမုံဘိုးကောင်းကောင်းပေးပါတယ်လို့ကျောက်ကအားလုံးကန်ဆက်လို့ပါဝင်နော်ဒါကြောင့်တချို့ထင်တာတော့ကိုကျွန်တော်အထင်မှားမြင်မှားဖြစ်မယ်နော်ကျွန်တော်တို့ဒီကျွန်တော်ရှိကျူးစရာရှိလဲကိုလူမျိုးရှိကျူးမယ်ကျွန်တော်ပြောစရာရှိလဲပြောမယ်နော်ကျွန်တော်ညီမလူမျိုးတွေကိုကျွန်တော်ကြောက်ကဖြတ်တက်လို့အောင်တာမဟုတ်ဘူးနော်နားလာကိုအကိုတို့နားလေလားအကိုတို့နားနေဖို့လိုရနော်ကိုနော်ဟိုကြောက်ဖြတ်တက်တူကလေဟိုဘယ်လိုပြောမလဲအဲသူဖြတ်တက်လို့အောင်တာမဟုတ်ဘူးနော်ကိုနော်ကြောက်ကောင်းလို့အောင်တာနော်အဲ့ဒီလိုရှိရနော်ဖြတ်တက်တူကလည်းကြောက်ပိုင်ရှင်လဲကံကောင်းလို့ပါနော်ကြောက်ကလည်းကောင်းလို့ပါနော်တို့ကြနေကြောက်ဖြတ်တဲ့ဖြတ်တဲ့သူကဖြတ်ပေးမှာဖြတ်နှမ်းဆွဲတဲ့ဒီဖြတ်ပေးတဲ့သူကတော်လို့အောင်တယ်လို့ထင်ပါဆိုလို့နော်တချို့ကွန်မန့်တွေကအဲ့ဒီလိုတွေတချို့တော်တော်များများထင်နေကြတာတော့ကိုယ်ကိုယ်ကြောက်ကြောင်းနားလေဖို့လိုရနော်ကိုယ်နော်ကျွန်တော်တို့ကတော့မောက်တားကိုဖြင်မောက်တားထွက်မှာပဲနော်ကိုယ်နော်ဟိုအကိုဘယ်လိုဘယ်လောက်ပဲဖြတ်တာတဲ့တတန်းနှစ်ပေါင်း30ပဲရှိရှိဟလာငါးပါးတိလာလုံတဲ့လူပဲဖြတ်ဖြတ်ပေါ့နော်ကျွန်တော်ပြောတာနားရလားကိုယ်ကြောက်မကောင်းတရွေ့တော့ဟိုဖြတ်ဘယ်လောက်ပဲဘယ်လောက်တော်တော်ဘယ်လိုပဲဖြတ်ဖြတ်ပြက်မဲ့ကြောက်ကပြက်တာပါပဲနော်အောင်တဲ့ကြောက်ကအောင်တာပါနော်ခိုင်မှာတချို့ကွန်မန်တွေရရောကွာကြောက်ဖြက်တဲ့ကြောက်ဖြက်တဲ့သူကဟိုဖြက်တာဖြက်ပြီးတော့အောင်တာလို့လူမျိုးကြီးထင်နေကြလို့တော့ပဲနော်အဲ့ဒီခုလေးတော့နားလဲပေးပါနော်ဘိုးတို့အဲ့ဒီလိုထင်လို့ထင်ရင်ဘိုးတို့ဘဝပြက်မှာနော်အရင်ကြိုက်တယ်ထောင်အောင်ရမလားယာကြီးပါယာကြီးပါအန်ကြီးလက်ထဲမှာထွက်တဲ့ဈေးပဲပြောတခြားလူကထွက်တဲ့ဈေးမပြောနဲ့တရှိရကောင်ပေးလာလားဟုတ်လားအညီရထားတို့ရောထားတာလားကျောက်ကတော့လှုပ်တက်ဖို့လိုတယ်ဟုတ်တယ်ဗျကိုနော်ကိုနော်ကိုစားပြပြောတယ်လို့ပဲဂျူနီယာပြောတယ်လို့ကျောက်လှုပ်တက်ဖို့လိုပါတယ်ကိုကျောက်ကလှုပ်တက်ဖို့လိုတယ်ဖြတ်လိုက်လို့ဆယ်ဆယ်တိုင်းနဲ့ဖြတ်လိုက်လို့ချုံသွားတဲ့ကျောက်တော်မှာကိုကပြန်လှုပ်တက်ရင်မမြင်တော့အရင်မချုံအောင်ပြန်လှုပ်လို့ရတယ်တော့ကိုနော်အတွေးခေါ်လေးတွေပေါ့ creative ပေါ့နော်ကျွန်တော်အကြံဉာဏ်လေးတွေလိုအပ်ပါတယ်ဗျနေရာတိုင်းမှာဟုတ်ပါဘူးကျွန်တော်ခုနစကားခံတယ်လေကိုနော်ဝယ်တဲ့လူလဲတော်လို့ပေါ့အဲကြောက်ဝယ်ကျွန်တော်ရှိရဝယ်ပြန်ဝယ်တဲ့လူကလဲကြောက်ပိုင်ရှင်တော့ပန်းကလဲကံကောင်းလို့ပေါ့နော်ကံထက်လို့ပေါ့သူရဲ့ရှေးရည်ဆက်ကုတို့ကံဟိုကောင်းကောင်းရှိခဲ့လို့ပေါ့နော်အကုန်လုံးစုံသွားတာပါကွေအဲ့ဒီလိုစုံသွားတာပါနော်ဘသူတယောက်တဦးရမှကျွန်တော်တို့ကဟိုတော်လို့ရညံ့လို့ရမဟုတ်ပါဘူးအကုန်လုံးတော်ကြပါတယ်နော်ဖြတ်တဲ့လူလဲတော်တယ်ကြောက်ပိုင်ရှင်လောပန်းလဲကံကောင်းတယ်အဲ့ဒီလိုပါနော်အဲ့ဒီလိုပေါ့ပါဒါလေးကိုယာကြီးပိုင်းကစပြီးတော့ဆင်းကျင်တယ်ပြစ်ကြပြီလားထောင်းကိုဆင်းမရဘယ်လောက်ဆင်းကျင်လဲခန်းကြီးဟာထောင်းကအောင်မဆင်းနဲ့ဆိုတော့ကိုယ်ကို600တဲ့ဝင်ကြတယ်600မရအောင်နော်အနာပါလို့ပါခန်းကြီးက
ကျောက်ကတော့မိုက်တယ်ကွနော်ကျောက်ကတော့အကျုပ်ပဲအကျုပ်ကမှအပွင့်သားတွေမိနိုင်နေနတ်ပေါက်တွေပါတယ်မိုးစီစာအခွန်လဲလာတယ်နော်ကွနော်အခွန်လာတယ်သူရဲ့အားနေချက်ကတော့အနာပဲတို့ထဲမှာရန်နေပါတယ်ဒီအခွန်အတားတန်းကျင်းနိုင်တဲ့လက္ခဏာတွေလည်းနဲတယ်ကွနော်အတားတန်းတော့တတော်လုံးမညီနိုင်ဘူးကွမိုးစီစာကလေကောင်းတဲ့နေရာမှာဒီကျောက်ကကောင်းမယ်ဒီနေ့ကျင်းအကျဲကျဲကျဲပေါက်မျိုးဟိုအတားတန်းကျင်းမဲ့နေရာမျိုးလည်းပါတယ်ပေါ့နော်ကျွန်တော်တို့ဘာဖြစ်ဖြစ်ပါကွဘာဖြစ်ဖြစ်ပါကျွန်တော်တို့ဒီချိန်မှာဟိုပြောရမှာလေနော်ပြောရမှာဆိုတာအောင်လာတဲ့လောဘအတွက်ကိုကျွန်တော်တို့အားလုံးထပ်တူပြောပေးရမှာအာတရုတ်မှာပဲကိုတို့အောင်လာမြင်ဘူးရမလားတရုတ်တစ်တော့တွေမှာလေတရုတ်တွေတင်နေလေးကိုဝိုးဝါးနေနေရတယ်လားခုဘာဖြစ်ဖြစ်ကိုညီမလူမျိုးဟိုကွဲစားတွေကကိုကျွန်တော်ရောင်းပေးတယ်ရောင်းပြီးတော့ကျွန်တော်လည်းကိုဗမာလူမျိုးကိုပြန်ရောင်းပေးတယ်အဲဗမာလူမျိုးကဖြစ်တော့လေဗမာလူမျိုးကပြန်အောင်လာဖို့ကိုရနော်အတိလိုတဘောပါပဲအဲကျွန်တော်ဘာဖြစ်ဖြစ်ကိုနိုင်ငံမှာကြောက်ကဘာဖြစ်ဖြစ်ဒီအတိအောင်လာတဲ့ကြောက်ကဟိုကိုညီမနိုင်ငံနိုင်ငံသားအောင်သားဆိုတော့ပို့ပြီးတော့အကျိုးရှိတာပေါ့ကိုရနော်တန်မိုးရှိတာပေါ့ခိုင်မာအဲ့ဒီတော့ကြောင့်ကျွန်တော်ပွဲစားရဆိုလဲအများတန်းပြောရရလေစစ်စီလာရှေ့ရမရှိဘူးလားအညီမကအခုမင်း1500မလုံးနဲ့မင်းဘယ်လောက်စီးခြင်းလဲအဲအနည်းဆုံးစီးနိုင်တဲ့ဈေးကိုတစ်ချက်ပြန်ပြော1500အောက်ကိုလောကမစီးစင်တော့ကွာပေးလိုက်အောင်ပဲကို1500အောက်ကိုလောကမစီးဘူးโอเคပါစိတ်ထားပါကိုစိတ်ထားပါဝင်ကြည့်ပါအားတိုင်းဝင်ကြည့်ပါကိုကျွန်တော်တော့မှကြည့်လို့မဟုတ်ဘူးကွာကျောက်ကမိုက်တယ်ဟုတ်တယ်ဟုတ်တယ်အကျဲလို့အနာမကျဲရင်ကြောက်ကပြီးပြီနော်အနာမကျဲရင်တော့တတော်လုံးပဲကွတတော်လုံးပဲနော်အနာတော့ကျဲနေကွာအပွင့်လိုင်းကောင်းကောင်းခေါင်းရမနော်โอเคကျေးဇူးပါကြီးရှာတတိယဝဲပွင့်9000ကြောက်လေးရတယ်တကူရောင်းပေးမယ်နော်ခဏလေးပါကွနော်ရောင်းပေးမယ်နော်တတိယဝဲပွင့်9000ပါမော့စီစာအစမ်းလေးပါဗျာဒီနေ့မှစီတာလေးကြောက်လေးနော်အကုန်ကြည့်ပေးမယ်နော်ကွနော်ခဏလေးစောင့်ပေးပါနော်ကျောက်က1500ဆိုပြန်စီးမှာပါနော်ခုနလိုက်ထဲကကျွန်တော်လိုက်ထဲကကွန်မန်းတစ်ခုတွေ့ရတယ်လို့ပေါ့1300ပေးထားတယ်အကြောက်လေးဆိုတော့သူက1300ပြန်ပြတဲ့အနေထားရှိတာပေါ့ကျွန်တော်တော့800နဲ့1000လုံးလုံးထိကြိုက်တယ်ဒါပေမဲ့သူကလည်းမစီးခံဘူးပေါ့1300တော့စီးတကယ်တမ်းပေးစရာတော့1500မဟုတ်တော့ဘူးကွ1300တော့ပေးထားတဲ့ပုံစံပေါ့တယ်ဒါပေမဲ့1300တော့ရရင်သူကပြန်စဉ်းစားတဲ့ဘောရှိတာပေါ့ကျွန်တော်1300မမီဘူးပေါ့နော်ဒါလေးကျေးဇူးပါကွာဒါကျေးဇူးပါဒါပေမဲ့အခုကလားဟောညိုတန်းလေးမရဘူးကြည့်မယ်ကွကြည့်မယ်နော်ဒါကြည့်ပြီးသားကြီးကိုအာကျင်လိုက်ကျွန်တော်ကတော့800လောက်ကြိုက်တယ်တန်တန်နဲ့1000ပေါ့အလုံးစုံ1000ထိဝယ်လို့ရတယ်ခင်ဗျာကြောက်ဒါပေမဲ့ကိုယ့်ကအနာကျန်းလို့ပါအနာမကျန်းရင်1500လည်းကြိုက်တယ် 2000 လည်းကြိုက်တယ်ကြောက်မျိုးတန်းကြောက်တာကောင်းမဲ့နေတာရှိတယ်အနာကျန်းရင်တော့ဘာမှလုပ်မရဘူးလေနော်အနာကျန်းရင်ကျွန်တော်ကပတိလိုင်းတော့ပဲရရင်ကိုယ့်တော့မကြိုက်ဘူးအပွင့်ထုတ်မလားပတိလားပေါ့နော်အပွင့်မမီပတိအဲ့ဒီလိုပဲရပါလေအနာမကျန်းရင်တော့အပွင့်မမီတော့ကျွန်တော်တို့ကတစ်ချက်လိုင်းနေအစ်စ်လိုင်းနေတွားတွားကောင်းကောင်းတွားလို့ရတယ်ပေါ့နော်အစီအပြန်ပြပြပါနော်ကွယ်တမ်းဒါလေးဟိုတနေ့ကကြည့်ရတယ်ဒါလေးဟိုတနေ့ကကြည့်ပြီးသားလေးကြည့်ပြီးသားလေးများရဲ့ချောက်ပါဟမ်ကြည့်စမ်းဒါလေးဘယ်လောက်လဲဗျဟို3000နီးနီးဗျာနီးနီး3000လဲနီးနီး2500လဲနီးနီး2500ချာပိုင်းရမလားဟိုးချာပိုင်းမရလဲနော်ဒီထဲမှာအန်ကယ်ရှိလားမနေဘူးနော်ဓမ္မကျောက်ကမှ9ဘိတ်တောင်ရှိတယ်ဒီထက်တောင်ဒါကောင်းတယ်ကျွန်တော်ရှိမှတော့မဟုတ်ပါဘူးဝယ်ပေးထားတာပါနော်ကျွန်တော်ဝယ်ပေးထားတာပါနော်ကျွန်တော်ဝယ်ပေးထားတာကိုဗစ်ကာလမှာတိုင်ရယ်3ဘိတ်တာလောက်တော့အနည်းဆုံးရှိမယ်ဒီထက်အသာတည်းမြင့်ချက်သားဒီကောင်နည်းနည်းလေးညော့တယ်ပါနော်ဘယ်ဘလာမဆင်ပြမလားကြီးဟိုဒီကောင်မကွာဝါလိုက်မယ်ဘောကွန်ငယ်ရထောင်းနေရဒီဒီမဖြတ်ခင်ရလားမကွာငယ်ရလားကွာငယ်ရဘယ်ရဟောတော့ဖြတ်ပြီးမှကွာလားဩေးကျော်တာနည်းနည်းလေးဟိုဟာဘောပပူလိုင်းချက်လိုက်မယ်တော့ပါလေပပူလိုင်းတွေမမီဘူးအသားရွှဲလို့လीနော်အသားမီးထိုးရင်နည်းနည်းလေးရွှဲတယ်ကိုတွေ့လား
ီထိုးလိုက်ရင်တော့စိမ့်နေတိုင်းပဲအတားနဲ့ယော့တာပါနော်နည်းနည်းထွေးတတ်ပါတာပါကြောက်စီယော့တာကောပါပေါ့ခင်ဗျာ၆တားယော့တယ်ကျွန်တော်ကြောက်တစ်ခုကကြောက်စီပါမယ်ကြောက်တားကောင်းရမယ်ကြောက်မျိုးတန်းကောင်းရမယ်အားသုံးခုနဲ့ညီလို့ရှင်တိတ်ပြီးတော့ကြောက်စီရမလို့ကိုသူခန်းဒီလာမော့စီကလာလာတာမခံမဲလာလာဘာပဲလာလာစိုက်တာလာလို့ရဟဲ့နော်ကွာကွာကျတော့ကွန်ပြီးတော့ဈေးတန်းဘယ်လောက်ထွက်တာလဲအခုတော့ချိန်ပါတယ်ဈေးတန်းကွာလို့ဆိုတော့ဟုတ်ပါဟုတ်လားဩအခုပြီပေါ့နော်ထောင်ကားလောက်ပေါ့ကွန်ငယ်တော့ထောင်နေရထွက်တာဆိုတော့နော်ဟုတ်ပြီလေမကွန်ငယ်တော့ထောင်နေရထွက်တာဆိုတော့လေမရောက်ဘူးโอเคโอเคကျေးဇူးတော်ရည်နော်ဈေးတန်းမမီလို့ဈေးတန်းလေးမမီလို့ဟာမလာတော့ဘူးလားဆိုတော့ကျေးဇူးပါပဲလေးတွေနော်ဟိုတယ်လောကလည်းပဲလေးဖြတ်တာရှုံးတာပဲလက်တာပဲနော်ဘာလေးဘလားလဲခဲကောင်90တယ်ညီမလေးဩညီမလေးက90ပြောတယ်တိမ်ပိုင်းကြိုက်တာတိမ်ပိုင်းငါတယောက်တိမ်ပိုင်းကြိုက်တာအဲ့ဒီနီးတော့နီးဦးဝေးမှာအာဘာပြောင်းမှာဝေးရိုင်းဝေးမှာညီမပဲရမမေဦးလေညီမကာလာလေးပဲပေးသေးရှိလားပေးသေးမရှိဘူးဩေငါတယောက်ဖတ်တယ်ပြောလိုက်လေစီးဈေးဖွင့်ခိုင်းရင်တော့ကိုဖွင့်ပေးမယ်လေနော်ဈေးရတယ်ဗျာနည်းလေးကြောင်းဟုတ်တယ်ရှိပြီမယ်နော်ကျေးဇူးပါဘာဝင်ပြီးရဖွင့်ရတတိတတိညီမဟမ်တတိတတိမေးမလားခါဆက်လိုက်ဆက်လိုက်ဆက်လိုက်ညီမနော်တတိကျေးဇူးပါကျေးဇူးပါ။မင်းမနော်။ဒါလေးကြည့်ပြီးသားလေးကိုရေနော်ကြည့်ပြီးသားလေးကိုရေနော်။